ပြည်သူလူထုစာဝတ်နေရေးပြည်လဲစေဖို့ UN ချက်နဲ့အခြေခံစားတောက်ကောင်စင်နှုံးအပါဝင်ကောင်စင်နှုံးတည်ငြိမ်စေရေးဆောင်ရွက်ချက်နဲ့ဇူလိုင်လ29ရက်နေ့မှာပြည်တော်စုကောင်စင်နှုံးတည်ငြိမ်ရေးကော်မတီကိုဖွဲ့စည်းလိုက်တယ်လို့သိရပါတယ်။အဲ့ဒီကော်မတီကအမှန်တကယ်ကောင်စင်နှုံးကိုတည်ငြိမ်လာစေဖို့လှုပ်ဆောင်နိုင်ပါမလားဆိုတဲ့အမြင်ယူဆချက်တွေရှိနေကြောင်းအဲ့ဒီကော်မတီအနေနဲ့ကောင်စင်နှုံးကြီးမြတ်တာကိုတည်ငြိမ်ရေးဆောင်ရွက်ရမှာလှုပ်ဆောင်ချက်တွေနဲ့ရည်ရွယ်ဆောင်ရွက်မှုကဏ္ဍတွေကိုအများပြည်သူသိရှိဖို့အတွက်ချပြတင့်တယ်လို့ VI Logistics တည်ထောင်သူဦးတီဟပိုင်က CNI ဒေသနာကိုပြောပါတယ်။တိုင်းဘူးတော့ကျွန်တော်ကိုတောင်းနေဒီမှာအရေးယူတဲ့အပိုင်းကတော့ဘလို့ဖိစားပေါ့ဟိုမထိန်းတာလဲဆိုင်ကျွန်တော်ရှင်းတာကောင်းတယ်အောင်းမြင်လည်းမအောင်းမြင်ဆိုတာကတော့ဒါတို့ရဲ့ဘူဝါဒကခဲ့ခုတော့ဖွဲ့လိုက်ပြီးကုန်ပြီးတော့ဟိုပါလေအခင်းတို့ပါဆိုဖွဲ့တယ်ပါဗျာဖွဲ့လိုက်ပြီးခဲ့ပေတော့အခုဒီနေ့စဖွဲ့တယ်ပေတော့အရေးယူပါလေဘလို့ reset လုပ်မှာဒါအကုန်လုံးပြီးသူကိုဖွဲ့နေနေပြခတ်တယ်မလားဟာကတော့သူအရေးယူတိုင်းပြီးသူတိုင်းနေကြရင်လူတို့ကတော့လက်ခံပါပဲဘာဟုတ်ရင်တော့အဲ့လိုမျိုးအဆိုးအပြီးကိုဟာကိုလုပ်နေတယ်ဆိုရင်တော့ခုနကပြောသလိုထင်ပါလေဘာမှလည်းဖမ်းတာမဟုတ်ပါဘူးတည်ရမလားပြီးတော့သူတို့ကိုင်းရှာတာပါအဲ့လိုမျိုးဖြစ်သွားတာပေါ့နော်ပြည်ထောင်စုကုန်စည်နှုန်းတည်ငြိမ်ရေးကော်မတီကိုတည်ပေါ်ရေးနှင့်ကုတန်းရံဝယ်ရေးဝန်ကြီးဦးအောင်နှင်းဦးကဥက္ကဋ္ဌအဖြစ်ဦးဆောင်ပြီးမြန်မာနိုင်ငံကုန်သည်များနှင့်စက်မှုလက်မှုလုပ်ငန်းရှင်များတင်းကျုပ်အပါအဝင်အဖွဲ့ဝင်19ဦးပါဝင်တာကိုထွေးရပါတယ်။ဝန်ကြီးဌာနကတာဝန်ရှိသူတွေပဲပါဝင်ပြီးစီးပွားရေးဆိုင်ရာပညာရှင်တွေမပါဝင်တဲ့အတွက်အခြေခံပြည်သူတွေမှာအမှန်တကယ်ကြုံတွေ့နေရတဲ့ကုန်စည်နှုန်းကြီးမြင့်နေတဲ့အချက်လက်တွေကိုအမှန်တကယ်ရရှိနိုင်မှာမဟုတ်ကြောင်းပြည်သူလူထုနဲ့နီးကပ်တဲ့ပညာရှင်တွေကိုထက်တွင်းဖို့လိုအပ်ကြောင်းအဲ့ဒီနောက်ကော်မတီမှာပါဝင်သူတွေကဈေးကွက်အတွင်းကိုယ်တိုင်ကိုယ်စီလိမ့်လာတင်တယ်လို့စီးပွားရေးလိမ့်လာတုံးသက်သူဦးသက်ကစီအန်အိုင်ဒရင်ထနာကိုပြောပါတယ်။သူတို့ဘလောက်ဆောင်နိုင်လဲဆိုတော့ကြည့်ရမှာပေါ့။နောက်တစ်ခုကလက်ချက်ကတော့ဖွဲ့ကြီးကတော့အစိုးရဝန်ကြီးဌာနလေးရဲ့လူတွေပဲဖွဲ့ကြီးရဲ့ကုန်တယ်ပြင်းကြုတ်ကတယောက်ပါတယ်ဒါဆိုကျန်လာပညာရှင်တွေပါလာတာမတွေ့ဘူး။ပညာရှင်တွေပါလာတာမတွေ့တဲ့ကြောင့်မလို့သူတို့ဘလောက်ဆောင်နိုင်မယ်ဆိုတော့တိုင်းတာတော့ဆရာတို့ဆောင်ကြည့်ရမယ်။ဘလောက်ရင်းဆောင်နိုင်မယ်ဆိုတော့ကြည့်ရမယ်။တော်တော်ကျတဲ့ဆရာကပြောလို့ကတော့စားသုံးပြီပေါ့။ဒီတော့195ကျန်တဲ့ရောင်းနေစားသုံးပြီးဒီမှာမှတောက်ဖြစ်တဲ့ဈေးကိုသူတို့ဘယ်လိုရှော့ချနိုင်လဲဆိုတာဆရာတို့ရုံးဆောင်ကြည့်နေတယ်။အောက်ကျလူငန်းသားရဲ့အင်းသက်ကြီးကိုမီးတယ်ဆန်းတယ်အဲ့လိုသူတို့လုံနိုင်ပါမလား။သူတို့ကရုံးပေါ်မှာထိုင်ပြီးတော့ပဲကိုယ်စင်းလုံးကြီးကြီးလှုပ်တော့တစ်သက်လုံးကိုယ်စင်းတော့ကြမှာမဟုတ်ဘူး။နော်။အောက်ကျလူငန်းသားရဲ့အကြီးသားကိုဘယ်လောက်ထိစုံစမ်းနိုင်လဲဆိုတာကိုဆရာတို့အောက်ကယူနေကိုခိုင်းလို့ဘာမှဖြစ်လာမှာမဟုတ်ဘူး။ကိုယ်ကိုယ်လည်းရှင်းမရဘူး။ဝန်နာလေဝန်နာလေကိုင်ဝန်နာလေသူ့အတူပဲကောင်းတာပဲသူတရင်တင်မယ်လीဖုံးတော်ကြောက်ပါဘုရားပဲလုပ်မှာဘူးပြီးတော့တကယ်တမ်းကျတော့တရင်မှန်ရမှာမဟုတ်တရင်မှန်ရကြည့်ကိုယ်ဝင်ဆင်းမှရမှာအဲ့ပါပါတယ်အခွင့်အာလုံးကရှိရဲ့ဝင်အဲ့ဒီညုံမှုတွေဝင်ကြီးရဲ့အကုန်ဝင်ဆင်းဘောကိုရုပ်ပြကြီးဆင်းပြီးရလေးလာကမ်းမှာအောက်ချီပါဖြစ်တဲ့အကုန်လုံးပြီးရလိမ့်မယ်ကော်မတီအနေနဲ့အခြေခံစားသောက်ကုန်စည်တွေဖြစ်တဲ့တန်စီနဲ့မိဖို့ကြောင်ကုန်စည်တွေရဲ့ဈေးနှုန်းတွေကိုတည်ငြိမ်စေဖို့ဦးစားပေးအစ်အနေနဲ့လှုပ်ဆောင်သွားမှာဖြစ်ပြီးဒေသတွေအလိုက်ကုန်စည်နှုန်းတည်ငြိမ်စေဖို့လိုအပ်တဲ့ပုံစံညှိနှိုင်းမှုတွေအတွက်အဖွဲ့အစည်းတွေကိုတာဝန်ပေးရင်ကွန်ပျူစီထွက်ရှိရာဒေသတွေကလည်းစားသုံးတဲ့ဒေသတွေစီကွန်ပျူစီတယ်ယူပို့ဆောင်ရမှာကုန်ကြဆိုင်ကြီးမြင့်နေတာရခိုင်အစ်အများပြားတာတယ်ယူတဲ့လမ်းခရီးမှာမလိုအပ်တဲ့ထိန်းချုပ်မှုတွေမဖြစ်စေရညှိနှိုင်းဆောင်ရွက်ဖို့စားတဲ့အချက်ဆဲချက်ကိုထောက်ပြန်ချက်မှာဖော်ပြထားပါတယ်။ဒါပေမဲ့လည်းကော်မတီအတွင်းပါဝင်သူတွေနဲ့စီးပွားရေးသမားတွေကြားအဂရိလိုက်စားမှုကင်းဖို့လိုအပ်ကြောင်းဒါမှပဲထိရောက်တဲ့အရေးယူမှုတွေလောက်ဆောင်နိုင်မှာဖြစ်တယ်လို့လုပ်ငန်းရှင်တွေနဲ့စီးပွားရေးလက်လာသူတွေကသုံးသပ်ကြပါတယ်။